အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ကျွန်တော်တို့ sheet တွေကို hide and hide ပြုလုပ်တဲ့နည်းသင်ခန်းစာကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ sheet ကို၄ခုလောက်ယူလိုက်မယ်ပေါ့နော် sheet ၄ခုလောက်ယူလိုက်ပြီးတဲ့အခါကျရင် sheet ကိုကျွန်တော်တို့က hide လုပ်ချင်တယ်ဆိုရင်ပုံမှန်အားဖြင့်ဆိုဒီပေါ်မှာ right click ထောက်လိုက်မယ်ထောက်ပြီးတဲ့အခါမှာကျွန်တော်တို့ hide ကိုနှိပ်လိုက်တယ်ဆိုတာကျွန်တော်တို့ sheet 1 hide သွားတာကိုတွေ့ရမှာနော်ပြပေါ်ချင်တဲ့သူ unhide ကိုနှိပ်ပြီးတဲ့အခါမှာဒီမှာ hide ထားတဲ့ sheet ကို select ပေးပြီး okay ပေးလိုက်တယ်ဆိုတာကျွန်တော်တို့ unhide ပြန်ဖြစ်မှာဖြစ်ပါတယ်အခြားနည်းတွေလည်းရှိတယ်ပေါ့နော်ဒါကတော့ပုံမှန်အားဖြင့်ကျွန်တော်တို့ sheet တွေကို hide and hide လုပ်တာဖြစ်ပါတယ်ဟုတ်ဒီမှာကျတော့ကျွန်တော်တို့က VBA ကိုအသုံးပြုပြီးတော့ hide and hide လုပ်မှာဖြစ်ပါတယ်အဲ့ကကြတော့ဒီနေရာမှာကျွန်တော် sheet လေးတွေကိုနာမည်ပြန်ချိန်လိုက်နော်ဟိုမချိန်လည်းပဲနဲ့လုပ်လို့ရတယ်ချိန်လည်းလုပ်လို့ရတယ်နော်အဲ့တော့ကျွန်တော်ဒီမှာ BC လို့ပေးမယ်နောက်တစ်ခု sheet 2ကိုကြတော့ကျွန်တော် computer လို့ပေးလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ sheet တွေကိုနာမည်ချိန်လိုက်တယ်နော် BC computer online training ဆိုပြီးတော့၄မျိုးပေးထားတယ်ပေးပြီးတဲ့အခါကျရင် VBA ကိုသုံးမှာဖြစ်တဲ့ developer တက်ကိုသွားပါပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နှိပ်လိုက်နော်နေပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ sheet ခုနနေနေပေါ့နော်အဲ့ဒီကမိကျွန်တော်တို့က module 3ယူမှာဖြစ်တဲ့ right click ထောက်ပြီးတဲ့အခါမှာ insert တွေရပြီ module 3တစ်ခုယူလိုက်ပြီးတဲ့အခါကျရင်ဒီပေါ်မှာကျွန်တော်တို့ set လို့ရေးမယ်ရေးပြီးတဲ့အခါမှာ AID hide and hide ပေါ့ဗျာနော် UN AID hide and hide ပြီးတဲ့အခါမှာဘာလို့လုံးမလဲဆိုကျွန်တော်တို့က SAEDS sheets တွေကို hide and hide လုပ်လိုက်နော်ပြီးရင်တကီတစ်ချက်ပြောမယ်တကီတော့ပြီးတဲ့အခါမှာဘယ် sheet ကိုကျွန်တော်တို့ကလုပ်ချင်တာနော် sheet မှာကျွန်တော်တို့ F လေးထည့်ရေးပါရေးပြီးတဲ့နောက်မှာခွင့်စားစာအဲ့တော့ခွင့်စားစာပြီးတဲ့အခါမှာကို hide လုပ်ချင်တဲ့ sheet ရဲ့ name ကိုထည့်ပါတော့အဲ့တော့ကျွန်တော် double quotation ဖွင့်မယ်ဖွင့်ပြီးတဲ့အခါမှာ BC ပြီးတဲ့အခါမှာ double quote ပိတ်ခွင့်ပြပိတ်ခွင့်ပြပိတ်ပြီးတဲ့နောက်မှာတော့ V အဲ့ဒီအခါမှာကျွန်တော်တို့ကဘာရေးပေးရမလဲဆိုတော့ VRSI BLD visible လို့ရေးပေးရအောင် visible လို့ရေးမယ်ရေးပြီးတဲ့အခါမှာကျွန်တော်တို့ equal to ဒီနေရာမှာဘာသာပြရမယ်ဆိုတော့ SASC post လို့ရေးပြီး enter ခေါက်လိုက်နော် post ဆိုရင်ကျွန်တော်တို့က hide ပြသွားမယ် true ဆိုရင် unhide ဖြစ်မှာပေါ့နော်အဲ့တော့ဒီဘောစာကိုကျွန်တော်တို့က select ပေးမယ် copy ယူမယ်ပြီးရင်ကျွန်တော်ဒီနေရာမှာ control V ချရပြီးတဲ့အခါမှာကျွန်တော်ဒီမှာ hot ဖြစ်နေတဲ့ဟာကိုဘာပြန်ပြေးသွင်းမလဲဆိုတော့ DRUE ပြီးရင် enter ခေါက်လိုက်နော် enter ခေါက်လိုက်တော့ဒါကြတော့ကျွန်တော်က BC ဆိုတဲ့ sheet နော်ဒီ sheet ကိုကျွန်တော်တို့ hide လုပ်မှာဖြစ်ပါတယ်ဒါလို့ကျွန်တော်တို့ကအခြား sheet တွေကိုလည်းလုပ်ချင်တယ်ဆိုတဲ့ဒီတိုင်းမှာ copy ယူရလိုက်ပြီးတဲ့အခါမှာ control နဲ့ပွေတိုင်းချနော် control ပြကြပြီးတဲ့အခါမှာဒီတစ်ခါတော့ကျွန်တော်ကဒီဘက်က online ဆိုတဲ့ဟာပေါ့နော်တခုကျော်ဟာကျွန်တော် IC ကို hide လုပ်ပြအဲ့တော့ကျွန်တော်ဒီနေရာမှာ ONLINE online နော် online လို့ပေးမယ်ဒီစာကို double click နဲ့ right click ထောက် copy ယူဒီမှာ double click နဲ့ copy ပေးပြန်ချလိုက်နော်ဒါဆိုရပြီဆိုတဲ့အခါကျတော့ကျွန်တော်တို့နှစ်ဖက်ဟိုဘက်ဒီဘက်ရှင်းထိုးပြီးတော့ကြည့်ကြည့်လိုက်ရအောင်အဲ့တော့ဒီနေရာမှာလောလောဆယ် training ဆိုတဲ့နေရာကိုရောက်နေနော်ဒါပါတော့ဒီမှာဒီဘက်က PC ဆိုတဲ့ sheet ကိုကျွန်တော်တို့အရင်ဆုံးဟာပြီးတော့ hide လုပ်ကြအဲ့တော့ဒီမှာ step into ကိုတစ်ချက်နှိပ်မယ်ဒီမှာဆိုကျွန်တော်တို့က hide လုပ်ဖို့အတွက်ဒီနေရာကိုရောက်လာပြီနော်ဒီမှာတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ဒီနေရာမှာ PC ဆိုတဲ့ sheet ပြောက်သွားတာကိုတွေ့ရလိုက်နော်အဲ့တော့ဒီမှာနောက်တစ်ချက်နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ပေါ်လာလိုက်ဒီမှာကျတော့ကျွန်တော်တို့က online ဆိုတဲ့ sheet ကိုသူက hide လုပ်ပြမှာဖြစ်တယ်နော်အဲ့တော့ဒီမှာတစ်ချက်နှိပ်လိုက်တာနဲ့ online ဆိုတဲ့ sheet ပြောက်သွားတယ်နောက်တစ်ချက်ပြန်နှိပ်လိုက်တယ်ဆိုရင်ပြန်ပေါ်လာမှာဖြစ်ပါတယ်နော်ဒါကြတော့ကျွန်တော်တို့က sheet တွေကို hide ပြုလုပ်တဲ့နည်းဖြစ်ပါတယ်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ